အားလုံးမင်္ဂလာညချမ်းလေးပါခင်ဗျာဗရလောကဝိတ္ထုလိုဆက်လက်လေးများကိုပြောပြတင်ဆက်ပေးရမယ့်အခြေရောက်ရှိလို့လာခဲ့ပြီပဲဖြစ်ပါတယ်ဒီနေ့ညမှာတော့ဇာယိဆရာထောင်မူကြီးတိန်ဝင်းရဲ့ပုပ္ပါသီရိတပီကုံဆန်အိမ်ကြီးအမိယဗရလောကဇာလန်းလေးကိုပြောပြတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇာလန်းလေးရဲ့နာမည်ကတော့ပုပ္ပါသီရိတပီကုံဆန်အိမ်ကြီးဟုတ်ကဲ့ဇလန်းလေးဟာဒီလိုပြ2013ခုနှစ်မေလလေခန့်ကကျွန်တော်တမန်ကားလေးနဲ့နေပြည်တော်ကိုရောက်ဖြစ်ပါတယ်တမန်ရဲ့ဦးလေးကိုစီသူလေးပါပါတယ်သူကသူ့မိသားစုနဲ့ကားတစီတက်တက်ပါကျွန်တော်နဲ့တမန်ကနှစ်ယောက်တည်းကားတစီပါညအချိန်ထွက်ချတာဖြစ်လို့မှောင်စားပြုတ်နေပါပြီအချိန်ကညနေ6နာရီကျော်ခန့်သာရှိပါသေးတယ်ရန်ကုန်မန္တလေးအမြင်လဲမကြီးစဝင်တော့မောင်းနေပါပြီငါးစုတောင်လေလိုအင်းမင်းထုံရေနဲ့ကြီးစတဲ့စကန်းတွေအထိတော့လမ်းပန်းခီးကိုကျွန်တော်မှတ်မိပါတယ်နှစ်နှစ်ချော်ခန့်1988ခုနှစ်ကနေ1982ခုနှစ်အထိတာဝန်ထမ်းဆောင်ပြီးအခြေချနေထိုင်ခဲ့ဘူးတဲ့နေမြေဒေသဖြစ်တာကြောင့်မှတ်မိနေခြင်းပဲဖြစ်ပါတယ်လမ်းမကြီးမှာကျွန်တော်တို့တာဝန်ထမ်းဆောင်စဉ်ကာလနဲ့နိုင်ရှင်တော့လုံးဝပြောင်းလဲသွားခဲ့ပါပြီဘကူးဘက်ရောက်တော့မမှတ်မိနိုင်တော့ပါဘူးညာအချင်းကလည်းဖြစ်မြင်လုံးနဲ့ရင်အရှင်ကြောင့်လည်းဖြစ်မန်တကားကိုပိတ်ပြီးအဲကုန်းဖွင့်ထားတာကြောင့်ဘေးဝဲရာပတ်ဝန်းကျင်ကိုတဲကွဲစွာမမြင်နိုင်တော့ပါဘူးကျွန်တော်တို့တောင်ဝင်ထန်းဆောင်စင်ကတုံးနဲ့ကြီးအစာတောင်ကရုံးများရေးရေးကြံခဲ့တာကိုမှုံဝါးဝါးမြင်နေရပါတယ်တမန်နဲ့ရောက်ကတိဆိုတော့လေတငယ်ချင်းရွယ်တူများမဟုတ်တာကြောင့်စကားကိုတိတ်မပြောပြန်လမ်းမကြီးကကောင်းလုံးတာကြောင့်ကောင်းမောင်းသူအိမ်မငိုက်စီဖို့စကားပြောဖို့ကတော့လိုတာအမှန်ဖြစ်ပါတယ်။ဒါကြောင့်ပဲအဖော်ရစီဖို့တချင်းခက်မျိုးမျိုးလေးဖွင့်ခိုင်းရပါတယ်။သူကလိုက်ဆိုရင်ကျွန်တော်ကစီးလိုက်တယ်။ဒီလိုနဲ့မပြင်းတော့ပါဘူး။အိမ်မငိုက်တော့ပါဘူး။အချိန်မြန်လို့ရင်အသက်အန္တရာယ်ရှိရကြောင်းကီလို100ထက်ကျုံမမောင်းဖို့တတိပေးဆိုင်ဖို့ဒီတလန်းလုံးချိန်ထားပါတယ်။ဒါတော့တမက်ကတချင်းဆိုရင်ကီလို120အထိရောက်ရောက်သွားလို့အချိန်လျှော့ဖို့တတိပေးရပါသေးတယ်။မတိမတာမြန်လုံးတာချောင်းနောက်ကလိုက်လာတဲ့ကိုစီသူတို့ကဘဲကြံခဲ့လည်းမတိပါဘူးလမ်းမကြီးမှာအတော်လင်းအပြန်လဲဖြစ်ပြီးအလဲမှာကျုံးခန့်နဲ့တက်ပင်နေအကာရင်မျက်ရှိရာချောင်းမျက်နှာချင်းဆိုင်ကာမီထိုးချင်းမှတက်တာတလို့ခေါင်းချင်းဆိုင်တိုက်ဖို့အနီရလည်းမရှိတစည်းနဲ့တစည်းကြော်တက်ဖို့လည်းအတော်ဆင်ပြီးပါတယ်ညအချိန်ဖြစ်တာချောင်းကားသွားလာကနင်းနေပါတယ်115မိုင်ကားရနာစကန်ကိုည၈နိုင်ခန့်ရောက်ခဲ့ပါတယ်။နောက်ကကားရောက်မလာသေးလို့အဝင်ဝမ်းမှာစောင့်ရပါသေးတယ်။15မိနစ်ခန့်ကြာမှကိုစီသူတို့မိသားစုကရောက်လာခဲ့ပါတယ်။ဟာဖိုးသူတုံးလာကြီးလားကွာ။ကီလိုတရာကြုံမမောင်းရဘူးလေကွာ။မတန်းနေကင်မရာကတလုံးနဲ့ရှိတာဗျဦးလေးရညအချင်းဆိုတော့ကင်မရာမင်းလဲအိတ်နေရောပေါ့ဗျာ။မင်းတို့လူငယ်တွေစင်ကြီးအတော်များတယ်ဒါ ID ခေကွာ။ဟဲဟဲဦးလေးကလေသမင်းစာပြီဗျအခုည၈နာရီတောင်ကျော်ပြီကျွန်တော်တို့ရင်ရန်နာစကဲမှ feel ဆိုတဲ့စားသောက်ဆိုင်ကြီးအတွင်ကိုဝင်လာခဲ့ကြပါတယ်ညအချိန်စားသောက်ချိန်ဖြစ်တာကြောင့်ရင်ရန်နာစကဲအတွင်မှာခီးသွားလာသူများကားများပြားပန်းခက်မြစီကားလာပါတယ်ကျွန်တော်တို့အပေါ်ပါသွားပြီးဝိတ်လျှော့ကြတယ်ဇဝဲတနေရာရဖို့မနှင်းရှာရတယ်ဗျရပြန်တော့လေစားစရာမထားတာကိုအတော်ချာချာစောင့်ရပါသေးတယ်စားသုံးသူကများတယ်လို့ဇပွဲထိုးကလေးမလေးကလည်းလက်မလေအောင်ချပေးနေရပါတယ်စားသူကစားပြန်သူကပြန်အသေးရောက်လာသူများနဲ့ဆရာဦးတုခရဲ့ဘဝတန်ရတဲ့ချင်းကိုပြေးပြီးတတိယလိုက်မိပါသေးရဲ့ဗျလူဘဝတန်ရဆိုဒီမှာရှည်လျားထွေပြပြီးမနေမနားတွားရဲတွားနေချာချင်းပဲဖြစ်ပါတယ်စားသုံးနေရင်ကိုစီသူကဒီဆိုင်ရဲ့တနေ့နဲ့တညရောင်းရငွေက300ကျော်ရှိတယ်ကွာလုံသားကလေးတွေ300ကျော်နဲ့ဘောနဲ့ရကြတယ်ကွာအကျော်ဆရာတွေဆိုရင်မရင်မနှားကြော်ရလုံးလို့လက်ကြီးရကားနေတယ်လို့တောင်အဆိုရှိရဲ့ကွာအေးဗျာရောင်းရချက်ကတော့ဂန်းကုန်ပဲလက်ရကလည်းကောင်းပါတယ်ဈေးကတော့ကြီးရနော်ရန်နာစီဟာကြေကြေဝန်းနဲ့စားချင်ဟာတောက်ချင်ဟာအဆုံရှိတာဆိုလို့ဒီတနေ့ရဲကိုဆရာရဲ့ကျွန်တော်တို့စားတော့ပြီးငွေရှင်းနေစင်မှာကျွန်တော်တို့ဇပွဲကိုထိုင်ဆောင်မဲ့ခီးတွေတွေကအရင်တင်းစောင့်နေပြီးဇားလူရကိုကြိုတင်မာချနေခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ကကိုပိုင်ကားနဲ့ဖြစ်လို့ပြဿနာမရှိပေမဲ့က
ခရီးသည်တွင်အဝေးပြေးကားစီးသူတွေကတော့နောက်ကျကြံ့ရင်မနေစေဘူးတုတ်တုတ်စာတုတ်တုတ်သွားရပြီလေဦးမယ်ဒီမှာလဲဘဝတန်တရားပဲဖြစ်ပါလိမ့်မယ်လူဘဝဆိုတာလှုပ်ရှားသွားလာနေရခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ပြန်ထွက်လာတော့မိုးကစိမ့်စိမ့်ရွာနေတယ်ကားတိများဖြစ်ပြီမလဲနောက်ဖုံးနဲ့တကားလို့တွေကိုအသေးချစစ်ဆေးကြရတယ်115မိုင်စခဲမှာကားတကားတွေလောဖွင့်ပြီးဖောက်ထွင်းတကူများတောင်းချမ်းနေကြောင်းသတင်းရထားတယ်ဗျကျွန်တော်တို့ကားတွေအမြင်လဲမပေါ်ကိုပတ်ပြီးတက်လာကြတယ်ညစေနာကြီးကြော်ပြီးဖြစ်တာကြောင့်လမ်းမကြီးအပေါ်မှာအသွားအလာရှင်နေပါပြီနေပြီးတော့လမ်းခွဲစစ်ဆေးရေးခိမှာအစီအစီခံချရသည်ရဲ့ဗျကျွန်တော်တမန်ပြောသလိုပဲညအချိန်ဖြစ်လို့အမြန်နှုံးတိုင်းကင်မရာတွေအလုံးလုံးဟန်မတူဘူးဗျကီလို120ခန့်မောင်းခဲ့ပေမဲ့လေကီလို100ကျော်လို့အဖမ်းစီမခံရတာကြောင့်ဒဏ်ခွေမဆောင်ခဲ့ရပါဘူးအမြင်လမ်းမကြီးကနေပြီးတော့မြို့ချင်းလမ်းကိုဝင်လာတော့ကွန်ကရစ်လမ်းမကြီးမြို့ရင်းရောက်တော့နိုင်လုံကက်တရလမ်းမကြီးနဲ့အပြိုင်ကွန်ကရစ်လမ်းတစ်လမ်းကကားများသွားဖို့တစ်လမ်းကအလဲအရင်အတားခံပြီးကွန်ကရစ်လမ်းမော်တော်ဆိုင်ကနဲ့အနည်းရင်တွေသွားဖို့ပဲဖြစ်ပါတယ်အလဲမှာကျွန်းခံပြီးအပြင်လမ်းကလည်းအမြန်ရှင်နဲ့အနည်းရင်သွားဖို့စနစ်တကျခွဲခြားထားပါတယ်လမ်းမကြီးပေါ်မှာလျှက်စစ်မီးတွေကထိန်လင်းနေပြီးလမ်းဘေးဝဲရမှာလဲအဆောက်အဦးတွေကမီးတထိန်ထိန်ကားအသွားအလာကလည်းရှင်နေပါတယ်ရန်ကုန်မြို့တော်ကြီးနဲ့တော့တခြားစီပါမြို့တိမြို့တော်ကြီးဖြစ်လို့အသွင်သည့်အမြင်သည့်ခြေဝန်းတက်ရက်ပြီးခမ်းနားနေပါတယ်ကိုစီသူအိမ်ကပုပ်ပတီရီရက်ွက်မှာရှိရကြောင်းအစွန်ချပါတယ်ပုပ်ပတီရီဇဘူးတီရီအော်တရာတီရီဒက်ခိနာတီရီဝန်နာတီရီဆိုပြီးပင်မရက်ွက်ကြီး၅ခုလည်းရှိပါတယ်နေမီခြေဝန်းပြီးအိမ်သည့်တွေဖြစ်ကြကြောင်းလုံစွာစနစ်ချပြီးတက်ရက်တန်ရှင်းလာပါတယ်မြို့သည့်မြို့တော်အိမ်ကရက်နဲ့လုံစွာကန့်ညီလာပါတယ်မျိုးရင်းအဝေးပြေးလန်းဆုံမှာကိုစီသူတို့အိမ်ကိုမိုင်20ခန့်ဝင်ရတယ်လို့ထင်တယ်။ရခိုင်ပြင်းမနာမျိုးနဲ့တောင်ငူပဲအချမ်းဖြစ်မယ်ထင်တယ်။တတော်ကြီးကတော့မရှိတော့ပါဘူး။ရခိုင်ကတော့လဲနေဒါမှမဟုတ်ကုန်းချုံသွားရတဲ့နေရာတွေပဲဖြစ်ပါတယ်။အတွင်းလန်းနဲ့ဝင်တော့ခြံဝင်းကျဲကြီးများခတ်ထားပြီမဲ့လေအိမ်တွေကအကျဲကျဲဆောက်လုပ်ထားပါတယ်။ဒါပေမဲ့ဝင်းငါးကြီးများနဲ့တထက်တိုက်ကလေးတွေကလုံစောမှခင့်မီလပပါတယ်။မိများထဲလင်းပေပြီးအနှံ့ရောင်တန်တိုင်များအပေါ်မှာရွှေရောင်ကနုတ်ပန်းတွေကွတ်ထားတဲ့ခြံကျဲကြီးရှိရောက်တော့ကားကိုညာဘက်ချိုးကွေပြီးရက်လိုက်ပါတယ်ပထမဆုံးနှုတ်ဆက်တာကတော့အဲဆေးချင်းခွေးညိုကြီးအရက်ကခါဆောင်ခန့်ရှိရဲ့ဗျတဝုံဝုံဟောင်ပြီးပြေးလာတော့ကြောက်ခမန်းလေးလေးခွေးဟောင်တဲ့ချောင်းအိမ်အဆောင်ခေါင်လေးကအလင်းအမြင်ပြေးလာပြီးတကားပွင့်ပေးပါတယ်တကားပွင့်လို့ကားဝင်လာတဲ့ခွေးကြီးကအပြေးလိုက်လာတယ်ကျွန်တော်တို့ကားနှစီကားယုံအထင်ရှင်ရက်ပြီးအောက်ဆင်းချတော့ခွေးကြီးကပြေးလာပြီးသူ့တခင်များကိုနှုတ်ဆက်ပါတယ်ပရေရက်ပြီးပါးကိုရှာနဲ့ရက်ချင်းပဲဖြစ်ပါတယ်ကိုစီသူကကျွန်တော်ကိုခွေးကြီးနဲ့မိတ်ဆက်ပေးတယ်ရော်နီဒီပုဂ္ဂိုလ်ကစာရေးဆရာငါတို့ရဲ့အထူးဧည့်သည်အန်ဒီမပြီးအောင်နော်ခေခေမင်မင်နေရမယ်ကြားလားခွေးကြီးကကျွန်တော်အနားလာပြီးကျွန်တော်ကိုနမ်းပါတယ်ပြီးတော့ခြေတော့ကိုလက်နဲ့ဖက်ပြီးပဒက်ရက်တယ်ကျွန်တော်ကအရက်ရှိတော့မျက်နှာကိုမမီပခုံးကိုရှာနဲ့ရက်ပါတယ်ခွေးချစ်တဲ့သူဖြစ်လို့သာတော်ပါတော့တယ်ကျွန်တော်ကလည်းသူ့ဦးခေါင်းကိုပုတ်ပြီးမိတ်ဆွေအဖြစ်အတိမတ်ပြုလိုက်ပါတယ်ကိုစီသူကဒီကောင်ကြီးကအကောင်ကြီးတော့ဟိမ့်ဟန်ကောင်းပြီးကျုပ်စီအသွင်ရှိပြီမဲ့အလွန်သဘောကောင်းနေဗျကျွန်တော်ဒီကောင်ကြီးကိုတလာသားကြော်ကြော်ကလေးကနိုးဘူးတိုက်ပြီးမွေးလာတာဒါကြောင့်အယမ်းရှင်နေဗျတားစင်ငါးစင်လည်းမစားဘူးကြက်မစားတယ်ဂေါ်ပြီးတော့အစိမ်ကျုပ်အစိမ်တော့ကြိုက်တယ်ဗျအရလေတပတ်တခါတိုက်ရတယ်ကာကွယ်စည်းတွေလေပုံမှန်ထိုးတယ်ဗျမနေ့တိုင်းညနေတိုင်းသွားတိုက်ပြီးတယ်နေ့စဉ်ရေချိုးတဲ့အပြင်ခြေသေးလက်သေးလေးတပတ်တခါတန်ရှင်းရေးလုပ်ပြီးပိုးတက်စီဖြန့်ပြီးတယ်ဗျရေချိုးတဲ့ပြင်သေးကလာတဲ့ခွေးရေချိုးဆက်ပြစီနဲ့ချိုးပြီးပြီးဒရိုင်ယာနဲ့အမွေးတွေအချောက်ခံပြီးရတဲ့နိုင်ငံခြားခွေးသုံးရေမွေးသုံးတယ်ဗျဘီရနေပဲတန်ရွေစီနဲ့တကူလုံးလိမ့်ပြီးဖြီးတင်ပြီးရတာပေါ့ဗျရော်နီကကျွန်တော်တို့အိမ်ကြီးရဲ့လုံချုံရေးကင်းမှုပေါ့သူ့ဆရာကမောင်ပြုံးချိုးတဲ့ဟိုဒီကလေးပဲဗျအသက်18နှစ်ရှိပြီခန္ဓာကိုယ်ကလေးပြီချော်ပေါင်ချင်80တန်းမပူဘူးဗျတက်ကူမလာတာပါဒါပေမဲ့သူကဒီအိမ်ကြီးရဲ့မန်နေဂျာဘက်ဆောင်အကုန်ရတယ်ဗျကျွန်တော်တို့နဲ့နေလာတာစင်းနှစ်ကျော်ပြီအလွန်စိတ်ချယုံကြည်ရတယ်ဗျဒါနဲ့ဘာလူမျိုးတော်ဗျကိုစီသူရနာဂလူမျိုးလေးဗျသ
တူမိပါတွေမရှိတော့လို့ကျွန်တော်တစ်ကိစ္စနေထရင်ခေါ်လာပြီးမွေးစားထားတာမြေမစကားတော့အတော်တင်ရတယ်ဗျအခုတော့အိမ်တွင်းကိစ္စတွေတမကပဲနေပြီးတော့တခွေလုံးမော်တော်ဆိုင်ကနဲ့ခိုင်းချင်ရခိုင်းအကုန်လုံးထက်နေပါပြီမျက်နှာလွှဲပြီးစိတ်ချရတဲ့လူယုံပေါ့ဗျာအိမ်ပေါ်မှာလေးနှစ်ယောက်လေးရှိတယ်အချက်ပြုတ်အလွန်တော်တာမနက်စာ breakfast မထက်စီအောင်အမျိုးမျိုးလုပ်ချွေးတယ်ဗျဆရာစားချင်တာသာပြောအားလုံးလုပ်တတ်တယ်ဒီကမိရကောင်းပြီမှန်တော့မြင်ပါလေဆရာကျွန်တော်တို့အိမ်ကြီးအထင်ဝင်လာတော့အဲခဲမှာနေရပေးပြီးထိုင်ပါတယ်မချပါအိမ်ပေါ်မှာကလေးတွေကပန်သီးဖြော်ရီတစ်ခွက်စီတိုက်တယ်အသင့်ဖြော်ပြီးသားအရှိမဟုတ်ပါတခြားမပါနိုးစီမပါပန်သီးလက်လက်ဆက်ဆက်ကိုဆက်နှစ်ချီပြီးဖြော်ထားတဲ့သဘောကဖြော်ရီပဲဖြစ်ပါတယ်အချို့အငယ်မပါလို့လူတိုင်းနဲ့တဲ့ပါတယ်လန်ဆန်ပြီးအားဖြစ်စီလို့ဝမ်းပျော့ပျော့သွားစီတယ်လို့အိမ်ရှင်ကိုစီသူကပြောပါတယ်အဲခဲတကားဖွင့်ထားပြီးမယ်လေခွေးကြီးရိုနီကအိမ်ထဲမဝင်အပြင်တကားဝက်မှာငုတ်ထုတ်ထိုင်စောင့်နေပါတယ်ကျွန်တော်အထက်အဲကန်းအစင်သေးဖြစ်တော့အိမ်ပေါ်မှာကလေးကလာတရင်ပို့ပါတယ်အဲ့တဲ့ဆရာအထက်အခန်းအစင်သေးဖြစ်ပါပြီရှင်မောင်ပြုံးချိုကကျွန်တော်ခီးဆောင်အိမ်ကိုဆွဲပြီးလိုက်ပို့ပေးပါတယ်ခွေးကြီးရိုနီကလည်းလိုက်လာတယ်ဗျအိမ်မကြီးပေးတီးခြားအဲကန်းမှာနေရပေးခြင်းဖြစ်ပါတယ်အဲကုန်းကိုဖွင့်ထားပြီးမီးထိန်ထိန်လင်းနေပါတယ်အေခမ်းမွေရကြီးကအစင်တဲ့ချင်းမန်တဲ့ကုံဇပွဲပေါ်မှာတောင်းရီချိုင်းနဲ့ဖန်ခွက်တွေကအစင်တဲ့ချင်းလက်ရဖက်မှာတန့်စင်ကန်းကအစင်တဲ့ကျွန်တော်ခြေလက်မျက်နာစီးကြောပြီးညဝစ်စုံလဲပြီးဖျားဝစ်ပြူပြီးအိပ်ရောက်ဝင်ခဲ့ပါတော့တယ်အော်သူခင်ချမ်းသာပြီစွာကိုစီသူတို့မိသားစုနဲ့အိမ်ဆောင်ခြံဆောင်နဲ့များခွေးကြီးရော်နေပါမချင်ကျမ်းမှာချမ်းသာကြပါစေဆိုပြီးမြတ်တာပူရင်ချက်ချင်းအိပ်ပျော်သွားခဲ့ပါတယ်။ကျွန်တော်အချက်ကနေရစင်အိပ်ရတဲ့မှာအတော်နဲ့အိပ်မပျော်တဲ့အခုတော့ခီးပန်းလို့လားညနေပြီဖြစ်လို့လားမသိပန်းသီးဖြော်ရီချောင်းလားမသိတမဟုတ်ချင်းမြင့်ချိုက်စွာအိပ်ပျော်သွားပါတော့တယ်။အိပ်ပျော်နဲ့အိမ်မက်မက်သေးဗျ။အိမ်မက်ထင်းမှာဂျင်ဝင်းနဲ့အိမ်ကြီးတလုံးရှိကိုရောက်နေတယ်။အိမ်ကြီးမှာတထက်တိုက်ဖြစ်ပြီမလဲ။ဒေါင်းကွက်ဖြစ်လို့အိမ်သေးကိုကားဝင်ပေါက်နှစ်ပေါက်ဖောက်ထားပါတယ်အိမ်ရှင်အမျိုးသမီးတယောက်ကအိမ်သေးဝင်ဖို့ဖိတ်ခေါ်ပြီးမလဲကျွန်တော်မဝင်ဖြစ်တောင်ပေါ်အဝေးကနေစိမ်းနေတဲ့တတော်ကြီးကိုကျွန်တော်ငေးကြည့်နေမိပါတယ်ထိုစီမှာပဲကျွန်တော်အနောက်ဘက်ကနေခေါ်တန်းကိုကြားရတယ်ဆရာဆရာဟေးကျွန်တော်လက်ကြီးတော့အပြာရောင်ရဲဘက်ကြီးဝစ်ဆုံတဲ့လူတယောက်ပါဟေးမင်းကဘသူတော့ဆရာမမီဘူးလားကျွန်တော်တိုင်မောင်းပါ။အော်အေးအေးမင်းစွန်ပရာပုံတုံးကရှမ်းမို့ဆိုကြော်ထွားရတဲ့ဘက်တိုင်မောင်းမဟုတ်လား။မမီပြီမမီပြီ။ဟုတ်ပါဆရာရဲ့ဆရာမမီသားပဲ။မင်းကဘလို့ဒီရောက်နေရလဲ။ပြောရမှာတော့အရှိကြီးပါဆရာရဲ့။လူရင်းတူရှင်ပြောရရင်တော့ဆရာအလုပ်ကထွက်ပြန်သွားပြီရနော်။ကျွန်တော်တို့နေရထိုင်ရတာအဆင်မပြေဘူးဆရာ။တရင်မှုကလည်းရာတို့တက်ပြီးပြောင်းသွားတော့လူရင်းလူဟောင်းမကြံတော့ဘူးကျွန်တော်နဲ့ကိုချော်ထွားကနေ့စဉ်ကားငါရှာဝေပေးပြီးမဲ့မျက်နှာကောင်းမရဘူးဆရာနောက်ထောင်ပင်ကအတော်ဆိုးတယ်ဆရာအဲ့ဒါနဲ့ဒီနေ့ကျွန်တော်နဲ့ကိုချော်ထွားကိုင်းထောင်ရင်ဂျပန်ရန်နာတိုက်တစ်ခုကိုတွေ့တယ်အဲ့ဒါနဲ့တဝက်စီခွဲယူချင်ရင်ရဲဘက်စကန်ကထွက်ပြေးလာခဲ့တာကိုချော်ထွားကခန်နီးဘက်ကပြေးတယ်ကျွန်တော်ကပြီးမဘက်ထွက်ပြေးခဲ့ရတဲ့ဒီပြင်းမနာတတော်ကျူဝိုင်းဘက်ကိုရောက်လာတာပါခီးကတော့အဝေးကြီးပေါ်ဆရာရဲ့ရဲဘက်ပြေးဘွားဆိုတော့မြို့ပေါ်မှာလဲမနီရဲရနဲ့ဒီတော်ထဲမှာပုံအောင်ဆဲမြုပ်ပြီးတောင်သူဟန်ဆောင်နေတော့ကျွန်တော်ငှက်ဖျားမိပြီးစုံတာပါဥစ္စာပစ္စည်းဆိုတော့မစားထိုက်တော့လဲမစားဖို့ရဘူးပေါ်ဆရာရဲ့ဒါကြောင့်ကျွန်တော်ဒီခြံထဲမှာဥစ္စာတွေမြုပ်ထားရင်အဆုံးဖြစ်နေရတာအခုတော့တိုက်တိုင်ဆိုင်ဆိုင်ပြဆရာရောက်လာတော့ကျေးဇူးဆက်ခွင့်ရတာပေါ်ဆရာရဲ့ရန်နာရီရရင်၃ပုံပုံပါ၂ပုံကိုဆရာယူပြီးကြံတဲ့ပုံကိုအခုလက်ရှိအိမ်ရှင်ပါတီကိုတပုံပေးပါဆရာဝေစုတဲ့ကကျွန်တော်ကိုရှီမှန်ပြီးဖုန်ကြီး၅ဘာနဲ့စွန့်တုပ်ပြီးအမြအထမ်းဝေပေးပါကျွန်တော်တို့ကြွချင်တဲမှာပြီဆရာရန်နာပစ္စည်းတွေဆိုတာဘာပစ္စည်းတွေလဲကွာအင်္ဂလိပ်ခေတ်ကရန်နာပစ္စည်းတွေပါဆရာကျွန်တော်ဝေစုတဲ့ကထွက်ပြေးလာစင်းနဲ့ဒီမှာထိုင်ချပြီးသုံးလို့အချို့ကုန်သွားပြီဆရာအများကြီးတော့ကျန်ပါသေးတယ်။ဆရာနှစ်ပုံယူ၊ကျန်တဲ့ပုံကိုအင်ရှင်ပါတီကြီးကိုပေးပါ။ဆရာကိုကျွန်တော်ကျေးဇူးဆက်တာပါ။
အင်ရှင်ပါတီကြီးကသဘောတူပါမလားကွာကျွန်တော်အိမ်မက်ပိတ်ပြီးပြောမယ်သူသဘောတူအောင်ကျွန်တော်လုပ်ပါမယ်နောက်ပြီးဒီ channel မှာအခြားရန္နာတက်တွေအများကြီးရှိသေးတယ်ဆရာကျွန်တော်ဆရာအထက်ကြိုးစားပေးပါဦးမယ်ဒါနဲ့မြုပ်ထားတာကဘယ်နေရာလဲတိုင်မောင်ဆရာဟိုးအရှိချဲတောင်သားကတင်းကိုကြီးတွေ့သလားအဲ့ဒါအရင်ကကျွဲတင်းကြီးပင်ကြီးဆရာအဲ့ဒီအပင်ကြီးခြေရင်အရှိဘက်တထောင်းกว่าမှာဆရာတဲအိမ်မှာပဲနားနေပါအင်ရှင်ပါတီဆရာကိုလားခေါ်ကျွန်တော်အိမ်မက်ပေးလိုက်မယ်ဆရာကျွန်တော်မလာရီမမိပါနဲ့နော်အေးပါစိတ်ချပါငါကတိပေးပါတယ်မင်းအတွက်လောပေးရုံနဲ့မကဘူးတကိုးကြီးဖေးရမှာလေလူပေးပါမယ်ကွာနောက်တစ်ခုပြောချင်တာကတော့မင်းရတနာရီငါ့ကိုမပေးရင်လေမင်းဆုံးမသွားကြအောင်တည်ရလို့အလူလုတ်ပေးရမှာကငါတောင်းဝင်ပဲမဟုတ်လားဟုတ်ပါရဲ့ဆရာဆရာစိတ်တက်ကိုကျွန်တော်သိပါတယ်ဒါကြောင့်လဲကိုကျော်သွားကဆရာကိုမယမကရှာပြီးဆက်သွယ်ပါလိမ့်မယ်သူကလည်းတကိုယ်တည်းတမားစီလို့ဆရာကိုကတော့ပြီးကျေးဇူးဆက်ပါပါမင်းတို့ရဲ့အခက်အခဲချက်ကယရနာကိုငါမတုံးချင်ပါဘူးကွာဒါကကံနဲ့ဆိုင်နေဆရာအခုပဲကြည့်ပါလားကျွန်တော်အသက်ဆုံးပြီးရှာဝေထားပေမဲ့ကံမထိုက်တော့မစားရမတုံးရပဲဥစ္စာဆောင်ကြီးဖြစ်နေတာကံထိုက်တဲ့ဆရာရောက်လာတော့အဆင်ပြေတော့တာပေါ့နော်အေးပါကွာကျေးဇူးတင်ပါတယ်တိုက်ဆိုင်တာကိုတော့ငါအံ့ဩမိတယ်ကွာကျွန်တော်မနေ့အိယာနိုးတော့မနေ့ချုံနိုင်တိတိမျက်နှာတည်ပြီးဖျောက်ဝိပြုပြီးတော့မနေ့ခုနှစ်နာရီတကားခောက်တန်ချလို့ဖွင့်ကြည့်လိုက်တော့မောင်ပြုံးချိုခွေးကြီးရော်နီလည်းပါပါတယ်အဖမနေ့စားစားရအောင်အိမ်မကြီးဘက်ချော့ပါခင်ဗျာဩအေးအေးကျွန်တော်အိမ်မကြီးဘက်ရောက်တော့အင်းရှင်ကိုစီသူတို့မိသားစုတို့နိုးဟင်မတူသေးအဲ့ခဲမှာတူဦးတဲ့ထိုင်နေစမှာအိမ်ပေါ်မှာလေးတူဦးကပန်ပြီးဖြော်ရီတစ်ခွက်လာချပြီးပါတယ်ကျွန်တော်တော့ဘီယန်နဲ့အိမ်ပေါ်မှာလေးတူဦးထွက်လာပြီးအဘမူစားရောက်အောင်ထမင်းစားကင်းဖက်ကြော့ပါရှင်ထမင်းစားကင်းစုံလေစပွဲမှာလေးကျွန်တော်တူဦးတဲ့ရှမ်းကောင်စဲစီစဉ်ထားပါတယ်အချောကမျိုးစုံရှမ်းမုံညင်းချင်းချက်သားပြုတ်ဟင်ကြီးမြို့သီးတောင်းကျော်ရင်းနှင်းချက်နဲ့အတော်စုံလာပါတယ်လက်ရကလည်းလုံစောမကောင်းနေစားတော့ပြီးတော့အလုံးမရှိရချောင်းအိတ်ခဲပြန်လာပြီးတရားထိုင်နေမြေတပ်ပုဝီနီယတတဝါများနဲ့မချွမလို့သူတွေအတွက်အမြဝေပါတယ်ဒီကနေ့ရီချိုးနေစမှာတကားခောက်တန်ချရတယ်ကျွန်တော်တမက်ဖြစ်ပါတယ်ဦးပါတီတို့အိမ်ကဘရိတ်ဖတ်စားဖို့ဖုန်းနဲ့လမ်းဖိတ်သေးဗျကျွန်တော်ကအခုမှနှိုးတာသွားကြရအောင်လေငါစားပြီးပြီလေကွာဒါပေမဲ့ဖိတ်တော့လေသွားကြရပေါ့ဝေးသလားကွာမဝေးပါဘူးဗျာဟိုဘက်ရောက်ခဲ့ထောက်မှာပဲကားနဲ့ပဲသွားမယ်လေအေးကောင်းပြီကောင်းပြီငါအဝေးလဲလိုက်အောင်မင်းအစင်းနဲ့လောက်ထားဟုတ်ကဲ့ကျွန်တော်အဝေးလဲပြီးတကားပွင့်တော့ကားကအစင်းနဲ့ဆန်လို့ထားတယ်ဖာရီးကိုကျွန်တော်မသိပါတိုင်မောအိမ်မက်ပြီးလို့ဖြစ်တယ်လုံးစွာမြင်ဆန်လုံးလာပါတယ်ဖာတီအိမ်မှာကျွန်တော်တဲခုရဲရက်ွက်ကြီးအနောက်ဘက်အစုံမှာရှိနေပါတယ်ခြံဝင်းတကားကြီးကိုဖွင့်ထားပြီးအိမ်ပေါ်မှာလေးတူကကြိုဆိုနေပါတယ်တမကကားကိုခြံရှိဝင်းတကားကြီးဘက်ကိုမောင်းခဲ့တယ်။ခြံရှိဧကဲမကြီးကမှန်တကားကိုစီထားတယ်။အင်ပေါ်မလေးတို့ဦးကကြိုဆိုပြီးမှန်တကားကိုဖွင့်ပေးပါတယ်။ကြော့ပါရှင်ဖာတီစောင့်နေပါတယ်။ကျွန်တော်တို့အထဲဝင်သွားတော့ဧကဲချေစတီဆိုဖာစပွဲကြီးအနီးမှာရှိရဲ့ပန်းကနို့ကျွန်းထိုင်ကုန်းကြီးပေါ်မှာကရင်အဖိုးကြီးတို့ဦးထိုင်နေပါတယ်။စပွဲပေါ်မှာမုံမျိုးစုံနဲ့တတိမျိုးစုံချထားတယ်။ကျွန်တော်တို့နှုတ်ဆက်ပြီးထိုင်တာနဲ့အိမ်ပေါ်မှာလေးတွေကကော်ဖီပူပူလေးတွေလာချပေးကြပါတယ်။သုံးဆောင်ကြပါရှင်။အဖိုးကြီးကစကားမပြောသေးပါ။ကျွန်တော်တမက်ကအရင်ကတည်းကသိနေရကြောင်းမိတ်ဆက်ပေးတယ်။ဖာကြီး၊ဒါကျွန်တော်ရောက်ခမစာရေးဆရာထောင်မူကြီးဦးသိန်းဝင်းပါ။ဝေး၊ငါသိရပေါ်ဖူးထူးရဲ့။ငါ့ကိုသူ့တပည့်ကမိုးလင်းပိုင်းမှာအိမ်မက်ပေးတယ်ကွာ။ကျွန်တော်ကိုလည်းအိမ်မက်ပေးပါတယ်။ပါတီအဲ့ဒီကိစ္စသဘောတူပါသလားတူတဲ့ဘုံငါဆရာရေဒီအိမ်ကဘာအိမ်မဲမသိဘူးအချောင်းလည်းအားကြီးတယ်မိုးချိုတာနဲ့ကလေးတွေအိမ်ပြင်မထွက်ရဲတော့ဘူးတကားတွေအကုန်ပိတ်ပြီးအိမ်တွင်ပုန်းနေကြရတာငါတို့ကခရစ်စတန်ဘာသာဝင်တွေပါတရေတစီကိုအယုံကြည်မရှိဘူးကွာဒါပေမဲ့မြင်နေရကြားနေရတော့မယုံလို့မဖြစ်ဘူးဖြစ်နေတယ်ဒီအိမ်မှာမမြင်ဘူးမကြားဘူးတဲ့သူတယောက်မှမရှိဘူးဒါကြောင့်ဒီအိမ်ကြီးကိုပါရောက်ပြီးပြောင်းချင်နေတာငါ့ဆရာဝင်မလား
ဘလောက်လေပါတီ3000လောက်ပေါ့အင်ဂျင်နဲ့ချန်ကြီးကတန်ပါတယ်ဒါပေမဲ့ကျွန်တော်မှဝယ်ဖို့ပတ်စံမရှိပါဒါပေမဲ့တပည့်ကျော်တိုင်မောအိမ်မက်ပေးထားတာကြောင့်ရန်နာတိုင်များကဒီချန်ကြီးအတင်းမှာရှိနေပါတယ်ဇီယာတပည့်ကငါ့ကိုအိမ်မက်ပေးတယ်သူ့ပစ္စည်းတွေကိုပေးမယ်တဲ့ဒါပေမဲ့ဇီယာထောင်မူးကို3ပုံ4ပုံပေးရမယ်ငါကတပုံပဲရမယ်တဲ့ငါသဘောတူပါတယ်ကျွန်တော်ကလည်းအဲ့တလို့ပြောပါတယ်ပါတီသဘောတူရင်ပြီးတာပါပဲကဲဒါဆိုထူးကြရအောင်လေအေးနေပါဦးဘရိတ်ဖတ်စားပြီးမှလုပ်ကြပါဒီမှာကအနှုံးအယှက်အတားစီမရှိပါဘူးကွယ်ဟုတ်ကဲ့ပါပါတီကျွန်တော်တို့စားတော့ပြီးတော့ကျွန်တော်နဲ့တမတ်ဖိုးတူပေါ့ချွန်တလက်ဂေါ်ပြားတလက်စီနဲ့အိမ်ရှိအနှောင်းမြောင်းတော့မှရှိရဲ့ကျွဲတညင်းအငုတ်ကြီးအနီးမှာတူးကြပါတယ်တမတ်ကပေါက်ပြီးတဲ့မြေစာများကိုကျွန်တော်ကဂေါ်ပြားနဲ့ထိုးကော်ပြီးလိုခင်းရမှာစူပုံပါတယ်တတောင်လုံးအနဲ့ရောက်တော့ကျွန်တော်တမန်ကိုရက်ခိုင်းပြီးကျွန်တော်ကိုယ်တိုင်တည်ရင်းငဲမြကလေးနဲ့ချော့၍ဒူပါတယ်တောက်ရီဦးအလက်တလုံးပေါ်လာတယ်ဗျရေဦးအဝကိုတန်ပကံပြားပိတ်နဲ့ပလတ်စတစ်ပြားနဲ့ချီထားပါတယ်နေပေါင်းချာပြီးဖြစ်တာကြောင့်မြေအဆူတက်ကြောင်းအဖုံးပလတ်စတစ်နဲ့ပလတ်စတစ်ကြိုးမှာဆွေးမိနေပြီးပိတ်ဖုံးထားတဲ့တန်ပကံပြားမှာတန်ကြီးတက်နေပါပြီအဖုံးဖွင့်ကြည့်လိုက်တော့အထဲမှာရန်နာပစ္စည်းတွေကိုပြူပြူပြောင်ပြောင်မြင်ခဲ့ရပါတယ်ရေဦးနှုတ်ခမ်းအထိရှိနေတာကြောင့်သုံးပြည်သားကရှိပါလိမ့်မယ်ကျွန်တော်တို့တွင်းချိုင်ကိုမြေကြီးနဲ့ပြန်ဖုံးပြီးခြေရလက်ရမပြတ်မြေပါညှိခဲ့ပါတယ်ပစ္စည်းပေးသူတိုင်မောင်းကိုလည်းမြေတာဖို့အမြဝေခဲ့ပါသေးတယ်ကျွန်တော်တို့ရွှေဦးကိုထမ်းပြီးအိမ်ထဲပြန်ဝင်ခဲ့ကြပါတယ်ပါတီရဲ့အိမ်သားတွေကစီကန်းအတော်ရှိကြတယ်။မခေါ်ဘဲနဲ့ဘသူမှမလာချပါ။ကျွန်တော်ကကဲပါတီသုံးမိသားလောက်တော့ရှိလိမ့်မယ်။တရားမြတ်တော်ကျွန်တော်ကခံမန်းပုံပေးရင်ပါတီကအလင်းကြိုက်ရာအပုံတပုံကိုယူနိုင်တယ်။တကယ်လို့ပါတီကပုံပေးရင်ကျွန်တော်ကကြိုက်ရာအပုံတပုံကိုယူမယ်။သဘောတူပါသလား။တူပါတယ်ငါဆရာ။ဆရာပဲပုံပေးပါ။ကဲငါသမက်ဖို့သူ။နောက်ပြီးမိဖို့ချောင်းသွားပြီးပြီတောင်းတောင်းလာခဲ့ဟုတ်ကျွန်တော်ပြီတောင်းတဲ့ချိန်တော့သုံးပုံအတိရပါတယ်ကဲပါတီကြက်ရအပုံယူပါအင်းဒီလိုလုံးရောင်းငါဆရာငါကရန်နာပစ္စည်းရောင်းဝီလုပ်ငန်းလုပ်တော့ဒံမိုးကိုတည်တယ်ရွှေတဲ့အပြင်စိန်တန်ရဲ့ကြောက်စင်းတွေညတွေပါတယ်ဒပုံကို3000ကာလောက်ပေါက်စီနဲ့ဖြစ်မယ်အဲ့ဒီတော့ငါနှစ်ပုံယူမယ်ဒီအိမ်ကြီးကိုပါငါဆရာတို့ယူလိုက်ကြတော့ကျွန်တော်ဘလို့ပြောရမယ်မသိအောင်ဖြစ်သွားတယ်ဝမ်းအသာကြီးလဲတာမိပါတယ်အရှင်ပြေချင်တော့ရေငတုံရေတွင်နဲ့ကြာတယ်လို့ခံစားမိတယ်ဟုတ်ကဲ့သဘောတူပါတယ်ပါတီအေးပါငါဘက်ကလည်းစေတနာထားပြီးအဖိုးတဲ့အတွင်းပစ္စည်းကလွယ်ပြီးအိမ်တော်ပစ္စည်းပရီဘော့ကအသုံးအဆောင်တွေအကုန်ထားခဲ့မယ်ငါ့ကို2ရက်3ရက်တော့အချိန်ပေးအယောင်းဝယ်စာချုပ်ကတော့အခုပဲချုပ်မယ်ဖိုးသူသွားဝင်ကြည့်ကွာကျွန်တော်ကတပုံယူမယ်တမတ်ကိုပေးလိုက်တယ်နှစ်ပုံကိုပါတီကတိမ့်ဆက်ပြီးအိမ်ပေါ်မလေးကိုလမ်းခေါ်လိုက်တယ်ဟဲ့ကလေးမလေးတွေငါဒီနေ့ပြောလို့အရက်တော့မယ်ကွယ်ပြီးရင်ဧည့်သည်တွေနဲ့ထမင်းနည်းလေစားစားကြမယ်အရက်ကောင်းကောင်းနဲ့အမီးကောင်းကောင်းရေခဲစူတာယူလာခဲ့ကြဟုတ်ပြီလားဟုတ်ကျွန်တော်တို့စားတော့နေရင်ပါတီကဘယ်ပြောင်းမှလဲမွေးရက်စာတီအင်းစိန်တောင်သူကုန်းပေါ်ကွာဟိုမှာအိမ်ရှိတယ်အမွေရထားတဲ့တိုက်အိမ်ပဲနင်းနေတော့ပြင်ရမှာပေါ့ဒီပြောင်းလာတော့တော့ပိတ်ထားခဲ့တယ်သမီးနှစ်ယောက်ရှိတယ်သူတို့ကဒီမှမပြောဘူးဇနီးတဲ့ကဆုံးပါသွားတော့ငါလဲစိတ်မချလို့ခေါ်ခဲ့တာဘွေးရပြီးချပြီဟိုမှာကအမျိုးတွေလည်းရှိရလေငါကအရင်ကတောအုပ်ကြီးဒီချံခွက်ကိုအစိုးရကငါ့နာမည်ဖောက်ပြီးတာဘာမှအရှုပ်ရှင်းမရှိဘူးအယောင်းအဝယ်စာချုပ်ချုပ်ပြီးရတဲ့အိမ်ကံအပြင်ဆော်လုပ်ခွင့်ပါမစ်တွေပါအမေကောင်းပါလေအဖာကျွန်တော်ကစာရေးဆရာပါနာအေးပါကြီးစာရေးချင်တာနဲ့အတော်ပါပဲအေးပေါ့ကွာဒီကအကောင့်တွေကမင်းတပည့်တွေဆိုတော့အတော်ပါပဲငါအတွက်လည်းအဆင်ပြေပါတယ်သမီးတွေကမနေရဲချလို့ကြီးကြနေကြတာကျေးဇူးပဲငါဆရာကျွန်တော်တို့တောက်ဝိုင်းပြီးကန်ဒီမှာတမတ်ပြန်ရောက်လာတယ်ကားနဲ့သွားတာတော့နိုင်ဝက်ကျော်တယ်နေပြီးတော့မြို့ကြီးကအလွန်ကျေဝန်းတယ်သူလည်းတစ်ခွက်နှစ်ခွက်ချပြီးနင်းလေစားသမင်းစားကြတယ်ဒုံဆောင်မှပျော်စရာကောင်းတဲ့နေ့တစ်နေ့ဖြစ်ခဲ့ပါတယ်စားတော့ပြီးတော့
ဘာကြီးကသမီးတွေကိုခေါ်ပြီးအကျိုးကြောင်းပြောပြီးစာချုပ်ချုပ်ဆိုကြတယ်။သမီးတွေကလည်းပြောနေကြခဲ့ပါတယ်။ကျွန်တော်တို့အယောင်းအဝယ်ကိစ္စမှာရောက်ကလူကြီးမလို့ရှင်နေနဲ့တရားလူကြီးလည်းမလို့ပါဘူး။နှစ်ဦးနှစ်ဖက်ဂတိကဝတ်လိုအလေးထားကြပါတယ်။ကျွန်တော်တို့တဲကိုတဲ့ကိုစီသူတို့အိမ်ပြန်လာပြီးအကျိုးကြောင်းပြောပြီးအားလုံးဝမ်းသာနေကြတယ်။ကိုစီသူခွေးကြီးရော်နီကလည်းယနေ့မှထူးထူးခြားခြားခုံပေါက်မြူးတူးနေပြီးကျွန်တော်ကိုသူတို့ခင်များလို့ဖတ်တက်ပြီးမေးစီကိုရှာနဲ့ရက်ပါတယ်ဒီနေ့ထူးထူးခြားခြားမိုးလေကင်းစင်တာကြောင့်ညနေမှာစားတော့ပွဲလုပ်ပြီးပါတီတို့မိသားစုကိုပါဖိတ်ကျွေးဖို့ကျွန်တော်တို့စီစဉ်ကြတယ်အဲ့ဒါအပြင်မိတ်ဆုံစားပွဲဖြစ်လို့တမက်ရဲ့မိသားစုကိုပါဖိတ်ဖို့ကျွန်တော်တို့လိုအပ်တဲ့ပစ္စည်းတွေဝယ်ဖို့ကားနဲ့မျိုးလဲထွက်ခဲကြပါတယ်တမက်ရဲ့မိဘတွေကပြင်မနာမျိုးဟောင်းရက်ွက်မှာနေကြတယ်ဓာတ်နဲ့ဝင်ဖိတ်ပြီးမျိုးလေးမှကုန်တိုင်ကြီးမှာလိုအပ်တာတွေဝယ်ပြီးပြန်ခဲ့ကြတယ်။အဓိက chef cook ကတော့ကိုစီသူရဲ့စနီးမက်နွယ်နီဖြစ်ပါတယ်။သူကအချက်ပြုတ်အလွန်ကောင်းနေဗျ။အမီးမျိုးစုံအဓိကလုပ်ပြီးတယ်။ရာသီဥတုတာရတာကြောင့်အိမ်ရှိချန်တွေကားကိုယ်တော်ရှိမှစားဝဲခင်းပြီးညစာစားဝဲလုပ်ကြရာအလွန်ပြောစရာကောင်းခဲ့ပါတယ်။ကျွန်တော်ကတပည့်တိုင်မောင်းအထက်စိတ်ခွေပြီးမောင်းရေးချတဲ့ခြံတော့မြက်ခင်းပြင်ပေါ်မှာဇပွဲပုကလေးခင်းပြီးခင်းချင်းပြင်ဆင်ပေးပြီးခေါ်လို့အရက်နဲ့ကြက်ကြော်ကိုကျွေးမွေးထားပါတယ်ဒူးစင်းနာကတော့ခွေးကြီးရော်နီကခိုးဘက်ကမတော်မကြကနာကြည့်ပြီးထို့ထို့ဟောင်းနေပါတယ်ပါတီနဲ့ကိုစီသူတမက်ရဲ့ဖခင်ဦးချောတို့ကမရင်ဆွေရင်းနေဖြစ်တာကြောင့်မိတ်ဆုံစားဝေးမှာလုံဆောင်မှပျော်စရာကောင်းနေပါတယ်အမျိုးသမီးတွေကဝိုင်းတောက်ကြပြီးအမျိုးသားတွေကတော့ဝီစကီတောက်ကြပါတယ်အမီးကလည်းစုံပါတယ်အဲ့ဒီနေ့ညစာစားဝေးကိုညနေ6နာရီကစပြီးညစေနိုင်မှပြီးဆုံးခဲ့ပါတယ်။တမက်ရဲ့မိဘတွေကကားပါတာကြောင့်သူတို့အစီအစဉ်နဲ့ပြန်ချပြီးမယ်လေ။ဖာကြီးတို့မိသားစုကတမက်ကပြန်လိုက်ပို့ရပါတယ်။ကျွန်တော်လေးနေပြီးတော့အနဲ့ရှောက်လေပြီးညစာကောင်းကောင်းစားပြီးအနားယူအပန်းဖြေနေပါတယ်။တုံးရခန့်ချတော့ဖာကြီးတို့အိမ်ကဖုံးဆက်ခေါ်တာကြောင့်တမက်နဲ့သွားကြရာဖာကြီးကအိမ်တော်များခြံတော်များအပ်တယ်။ Down East ကားတစ်စီးပေါ်မှာသူတို့မိသားစုရဲ့အဝိဘီယိုအေးအချိုနဲ့အဝိစားတစ်တာ၄၅လုံးသာတင်ထားတယ်စတီစပွဲရေခဲတစ်တာအေကွန်အိုးခက်ပကံကတင်အိယာစောင်းများကစအကုန်ထားခဲ့ပါတယ်ကဲငါဆရာဂတိအတိုင်းပဲငါတို့ဒီနေ့ပဲအင်းစိန်ပြောင်းတော့မယ်ရန်ကုန်ရောက်ရင်နားလည်အောင်နော်ဒီမှာလိမ့်ဆန်နေဖုန်းနေမဲ့ငါညကအလုံးပြောရကွာပစ္စည်းတွေအစင်းစင်းသုံးလိုက်အောင်အကုန်ထားခဲ့တယ်ဟုတ်ပြလားပါတီTV ကြီးတွေတည်သွားအောင်လေကားကခြောင်နာပဲမလို့ငါဆရာပြင်းနေမှာဆိုလို့ထားခဲ့တာရေခဲတစ်တာထဲမှာလေအရက်ပလင်းတွေရှိသေးတယ်ကျဲဦးကစဝက်ဦးချောင်းဒိန်ကဲနောင်းနုဘူးအချွေဘူးဘီယာဘူးအကုန်ရှိရဲ့ကွယ်ကဲပြောဘာတွေလိုသေးလဲနှုတ်ဆက်ပွဲကလေးလုပ်ကြရအောင်ပြင်ဆင်ထားတယ်ကဲစားလိုက်ကြရအောင်လေကွာကျွန်တော်တို့မနှံစောစောတောက်ဖြစ်ကြပါတယ်စားတောက်ပြီးတော့အဘတို့ကျွန်တော်တို့ကိုနှုတ်ဆက်ပြီးထွက်ခွာသွားကြတယ်။ကရင်လူမျိုးခရစ်ယာန်ဘာသာဝင်တော့အုပ်ကြီးဖြစ်လို့လဲအလွန်တီးကြပြီးဂရီးကြည့်ပါတယ်။ကျွန်တော်နှစ်ဦးတည်းကြံခဲ့တော့မှကဲကိုဘိုးတူရဲ့မနေ့ဖြန်မနေ့အိမ်တက်ဆွန်ချွေးလုပ်ပြီးအမြတမ်းဝီအောင်စီစဉ်တော့ကွယ်။အဲ့ဒီညကကျွန်တော်တမန်နဲ့ဖာတီတို့အိမ်မှာညအိတ်ကြတယ်။ညစာကိုလည်းတက်တက်လောက်မက်တက်လောက်ကိုရန်ချက်ပြုတ်ကြိုးလို့ကြတယ်။ကိုစီသူကိုဖိတ်တော့ကိုစီသူကသူဇနီးအပြင်အိမ်ပေါ်မှာလေးတယောက်ကိုခေါ်လာပါတယ်စားတော့ပြီးတော့အိုးခွက်ပကံတွေတင်ဆက်ပြီးရနော်အိမ်ပေါ်မှာလေးကမနေရဲဘူးလို့ဆိုပြီးကိုစီသူတို့နဲ့ပြန်လိုက်သွားခဲ့ပါတယ်တရက်တစီကြောက်တယ်လားကျွန်တော်တို့ကိုကြောက်တယ်လားတော့မသိပါညဘက်အိမ်ရောက်ဝင်တော့ကျွန်တော်တို့နှစ်ဦးပါတီခရင်ပေါ်မှာနှစ်ယောက်အိပ်ဖို့ဖြစ်ပြီမလဲတမက်ကိုဖိုးထုကကျွန်တော်ကိုအားနာတာကြောင့်အဲကန်းစူပါပေါ်မှာအိပ်ဖို့ပြင်ဆင်နေပါတယ်အဲ့ဒီအချိန်မှာအိမ်ခေါင်မိုးဘုတ်ကနေကုတ်ချစ်တဲ့တကြီးကြီးကြားရတယ်။ကြောင်းဒါမှမဟုတ်ခိုးရီဖြစ်ပါလိမ့်မယ်။တောက်စားထားပြီမလဲကျွန်တော်ကဖျားဝိပြူချင်းမပြတ်ပါ။ပတိတော့မစိမ့်နိုင်တော့မြစ်တာဖို့အမြအတန်းဝေပြီးအိယာဘောခေါင်းချလိုက်တာနဲ့အိမ်ခေါင်မိုးဘုတ်ကနေတဝုံဝုံလမ်းလျှောက်တန်နဲ့တောက်ခေါက်တန်ကိုကြားရတယ်။တမတ်ဖိုးသူအဲ့ခဲမဆိုပါထက်မှာအိရဲတော့အမတူပါ။ကျွန်တော်အိတ်ခန်းနဲ့ပြေးဝင်လာပါတယ်။อู้ไอ้บีล่ะขอมูบอกะบาตันนี่แลไม่ติดอูเนาะจองนี่เม้งไล่ตันนี่มาบ่กัวบ่หอบอูยา
မချီမနနဲ့တောက်ခေါက်တန်လေးချရတယ်။လာပါမင်းနဲ့ဒီမှာအိတ်ငါမြတ်တာဖို့အမြဝေပါမယ်။ဟုတ်ကျွန်တော်မချို့မလို့သူအိမ်အဆောင်ချင်းအဆောင်များအားမြတ်တာဖို့အမြဝေပါတယ်။မနေ့ပြည့်မနေ့ဆွမ်းခံမဲ့အစီအစဉ်နဲ့မြတ်တာဖို့အမြဝေမဲ့အစီအစဉ်တွေကိုပြောချပြီးမချို့မလို့သူတွေကိုတရားတော်အတူနာပြီးတာရုခေါ်ချဖို့ကြိုတင်ဖိတ်ကြားလိုက်ပါတယ်။ဒါကြောင့်လားမသိအတန်တွေတဖြည်းဖြည်းတိတ်သွားခဲ့ပါတယ်။ကျွန်တော်လည်းစိတ်ချလက်ချနဲ့အိပ်ပျော်သွားကြပါတယ်။ဆိုချူဝဲကအာယုံဆုံးမဟုတ်နေဆုံးဖြစ်တယ်။ဘုန်းတော်ကြီးများနဲ့အလံဝေးတာကြောင့်ပင့်ဖိတ်ရတာမှအဆင်မပြေလို့ဖြစ်ပါတယ်။ဒါကြောင့်လည်းအချိန်ရပါတယ်။ဒေသခံကိုစီသူကိုတောင်းဝင်ပေးထားကြောင့်ကျွန်တော်တို့ကအင်တန်ရှင်းရလုပ်ပြီးပြင်ဆင်ခင်းချင်းထားရတာဖြစ်ပါတယ်။မနေ့ခုနှစ်နာရီကျော်ခန့်ကိုစီသူသူ့ဇနီးနဲ့အိမ်ပေါ်မှာလေးနှစ်ဦးတို့ရောက်လာကြတယ်။အခြားတစ်စိမ့်လည်းဖိတ်မထားတာကြောင့်လူကနေတော့တာဝန်ပေါ့ပါတယ်မနေ့ဆယ်နာရီခန့်မှာတမန်ရဲ့မိဘမိသားစုရောက်လာကြတယ်တမန်နဲ့ကိုစီသူကကားနှစ်စီးနဲ့ဖုန်ကြီးငါးပါသွားပင်ကြတယ်ကျွန်တော်တို့ကအသင့်ပြင်ထားတယ်ဇွေးများလည်းချက်ပါပြီဆယ်နာရီခွဲမှာဖုန်ကြီးတွေချော့လာတာကြောင့်နေရာထိုင်ခင်းပေးပြီးကျွန်တော်တပည့်တိုင်မောင်းအပါဝင်မကျွမလို့သူတွေမြေတားဖို့အမြတမ်းဝေဖို့လျှောက်ထားပြီးငါးပါတီလာခင်ယူတရားနာကြပြီးဆရာတော်တွေကမြေတားတော့ရုပ်ဖက်တဲ့ရစေပါတယ်ကင်မွန်ကမဖက်ဖို့ကျွန်တော်ကအဆိုပြုထားပါတယ်ရေစက်ချပြီးအမြတ်ဝေတော့ကျွန်တော်ကတပည့်ရဲဘက်တိုင်မောင်းနဲ့မချွမလို့သူတွေနဲ့ဝေနေရတရဝအပေါင်းကိုတာရုခွန်နိုင်ချဖို့အမြတ်ဝေတယ်ဒီချက်အတင်းမှဖယ်ခွာပြီးဖို့နေထုတ်ခြင်းမဟုတ်ပဲအနှောင့်အယှက်မပြေပဲစောင့်ရှောက်ဖို့သာမြတ်တာရက်ခင်ရဲ့အမြတ်တန်းဝေပါတယ်အိမ်မှာလုံးတစ်ဖြစ်လားတော့မသိတာရုခေါ်တယ်မှာဆရာတော်များအပါဝင်လူ20ခန့်သာရှိပါမယ်လေလိုင်းတန်ပေါ့ပြီးအလွန်ကျေပါတယ်ဆရာတော်များကိုတင်ကန်းနဲ့ဝိထုငွေကပ်ပြီးနေဆုံးကပ်လူတန်းခဲ့ပါတယ်အဲ့ဒီနောက်ကိုစီသူနဲ့သမတ်တို့ကဆရာတော်ကိုကြောင်းအသီးသီးတို့ပြန်ပို့ပေးစီမှာကျွန်တော်ခြံလေးတောင်မှာထမင်းဟင်းစုံလင်စွာနဲ့အဆောင်အလျှောက်တွေကိုဖိတ်ခေါ်ပြီးအမြဝင်ချွေးမွေးခဲ့ပါတယ်နေ့လယ်12နာရီခန့်မှာလူစုံနာချောင်းကျွန်တော်တို့နေ့လယ်စာစားကြတယ်အနှောင့်အယှက်မရှိလွတ်လပ်သွားတယ်လို့ဖြစ်လို့လားသမင်းစားလို့မြိန်ပါတယ်နေကင်းနေ့လေအိတ်ဆက်အနားယူပြီးညဘက်မှာမိတ်ဆုံစားပွဲလှုပ်ချပြန်ပါတယ်ဧည့်သည်များပြန်သွားပြီးဧည့်ဒီညာကကျွန်တော်တို့အိတ်ရောက်ဝင်တော့ဘာသမ်းမှမချရတော့ပါဘူးကျွလို့သွားချရတဲ့တူပါတယ်ဒါကြောင့်ကျွန်တော်တို့ကောင်းစွာအိတ်ပျော်ချတယ်အိမ်မက်မတော့တပည့်ကျော်တိုင်မောင်းကပြုံးပြုံးပြောင်ပြောင်နက်ဝက်တစားနဲ့အချားသူ၄ဦးကတော့တောသားများဖြစ်ပုံရပြီမလဲအဝေးအစားတိတိလွင်လွင်နဲ့တိုင်မောင်းကဆရာကျေးဇူးကြောင့်ကျွန်တော်အုပ်ဆောင်ဆောင်ဘဝကကျွလို့ပြီးယောဂဆိုးဖြစ်သွားပါပြီအရှိဘက်တောင်ဆောင်တောဆက်ကကျုံးမင်ကြီးမှာယောဂဆိုးဖြစ်နေပါတယ်အဲ့ဒီကျုံးမင်ကြီးမှာကျွန်တော်အတွက်ယောဂဆိုးနဲ့စုံကလေးစောက်ပေးဖို့တောင်းဆိုချင်ပါတယ်ဆရာကူညီပါဒီကအဆောင်တွေကလည်းကျွန်တော်လူဖြစ်ချင်လို့တောင်းဆိုနေကြပါတယ်သူတို့စောင်းရှောင်းရတဲ့အုပ်ဆောင်တွေနေရာအတိအကျပြောပြီးဆရာကိုပေးပါမယ်တဲ့ဆရာကူညီပါနောက်တစ်ခုပြောချင်တာကကျွန်တော်80ဘတ်တကူနဲ့မြင်ရတာဆီရတပည့်မုံဆိုးကိုကြော်ထားဆီရစာအုပ်တိုက်ကလိမ့်စာနဲ့လားနေပါပြီသူကလူလို့ဆိုတော့ဆီရစောင်းလျှောက်ပေးထားပြီပါအေးပါငါတောင်းဝင်ထားပါလူငင်းချင်းသာခွင့်ကြောင့်သူလဲလွတ်လာသူဖြစ်သွားပါပြီဒီအိမ်မှာပဲထားပါမယ်မင်းလဲမင်းဆီရမုံဆိုးဆိုတော့သူ့ကိုစောင်းလျှောက်ကူညီပါဟုတ်ပလားဟုတ်ကဲ့ပါဆီရကဲမင်းအဖွဲတွေတဦးချင်းနေရာပြောခိုင်းငါကူညီမယ်လို့ကတိပေးတယ်တဦးချင်းနေရာပြောကြတယ်ကျွန်တော်ဝယ်ထားတဲ့ခြံကြီးအထင်းမှာပဲရန်နာပစ္စည်းမြုံနေထားတဲ့နေရာတွေကရှိကြပါတယ်ကျွန်တော်အတီချာမှတ်တယ်တနေရာကအိမ်နဲ့မလွန်မိဖို့ချောင်းအလဲမှာဖြစ်တယ်တနေရာကဧကန်းအောင်ဒါကြောင့်သူတို့နေရာမလွတ်လပ်လို့ချောင်းလန့်ချခြင်းဖြစ်ပါတယ်တဲ့ကျန်တဲ့နေရာကခြံအထင်းလွတ်လပ်တဲ့နေရာများမှာရှိကြတယ်ကိုချန်ကျဲဖြစ်လို့အချိန်မီးကြီးလို့ရပါတယ်ဒါပေမဲ့သူတို့ကလွတ်လပ်ကျွလွတ်ချင်ပြပြီးဖြစ်တာကြောင့်အမြင်တူးပေါ်ပြီးအလူလုံးအမြဝေဖို့တောင်းဆိုနေကြပါတယ်ဒါကြောင့်ပဲနောက်တနေ့မနေ့မှာတမက်မောင်ဖိုးတူးနဲ့အတူနှစ်ယောက်နှစ်နေရာတူးကြပြီးအင်္ဂလိပ်ခေဂျော်ကောင်းတုံးရွှေတင်းကပြများနှစ်ပြည်သားခန့်ရခဲ့ပါတယ်ဒါကြောင့်ဆီရတော်ဖုန်ကြီးများကိုပင့်ဖိတ်ပြီးပိုင်ရှင်များကိုအမြည်တက်ပြီးအမြဝေပေးပြီးအလူလုတ်ပြီးလိုက်ပါတယ်တိုင်မောင်းအထွတ်တော့ ready made နဲ့ဆင်ဝဲပြီးတစ်ဖက်တောင်ဆောင်တောဆက်ကကျုံးမင်ကြီးမှာ
ယောဂဆုနန်းစင်ဆောက်ပြီးနေရာပေးလိုက်ပါတယ်။အိမ်တွင်းရန္တနာပစ္စည်းမြုံနေရနေရာတွေကိုတော့မဖော်နိုင်သေးပါ။အဲ့ဒီညမှာပဲကျွန်တော်တို့ရန်ကုန်ကိုစင်းခဲ့ကြပါတယ်။ရန်ကုန်အိမ်မှာတညအိပ်ပြီးနောက်တနေ့မနေ့10နာရီခန့်မှာခန်းဤမှာမုတ်ဆိုးကြော်ထားစာအုပ်တိုက်ရောက်နေကြောင်းအကြောင်းကြားကြောင်းကျွန်တော်တို့သွားကြကြရပါတယ်။ရန်ကုန်အိမ်မှာတညအိပ်ပြီးနောက်တနေ့မနေ့မှာကျွန်တော်တို့အဖွဲပျော်ရွှင်စွာနဲ့နေပြီးတော့အိမ်ကိုတက်ခဲ့ကြပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။ဇလန်းလေးကတော့ဒီလောက်ပါပဲ။နားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ။ကျွန်တော်ရဲ့အစီအစဉ်လေးတွေကိုချမ်းနေတတ်တယ်ဆိုရင် like and subscribe လုပ်ခဲ့ပြီးလို့လည်းမမေ့ပါနဲ့ခင်ဗျာ။အားလုံးမင်္ဂလာညချမ်းလေးပါခင်ဗျာ။